ကန္နာယဥတ္တမပိယဥတ္တမိကဒီဆက်ကတန်မှတ်သားပါဗျာ။ဟုတ်ပါဘူး။ဒီကိစ္စကိုဒီကဘယ်ဒီကဖျားချစ်ခုစောက်ပြီးလေပါပါလေဆရာ။ဆက်ပါတယ်ဗျာ။ဟုတ်ကြီး။ဟုတ်ကြီးပါဗျာ第二次跟你妈咪说，这个刚帮了先。接着了先，帮我搞就先了，不要急。提拉工、打马的工、接鸟工的话，安用他哩。打人的工、打马的的话，提拉罗咪个看有少的那样。我家大个罗出片，人家偏偏吃苦不做家办工作，这个刚帮了先。我家大，我家大，我家大，家也干，欢喜干。Mano ka tava jodha khatin no apitugu piao pa si ji achunga patama dutiya tatiya tajin najin tongjin miao ang piya yedana tiya yedana tanga yedana shedana miyato maru ni miwa siya damangu a修地面路，来送木鱼，吃苦不愁，不要门了，给老爸一心偏。不是怎么谁抢那鱼？路亚山那比我是叫高木兵个老七八十呀，路马，皮呀，面送野人那的呀，面送野人那蛋个，面送野人那，野人那面都嘛都啊。修地面路，那是木鱼，吃苦不少，富苗忙的哟。可罗家多得给啥干的话，本来嘛，孤独死人呐，啥家都强。现在看嘛，啥鱼得时间讲嘛，健康阿不拉比话钱，人别人时间啥事都。高牛真的命啦，帮助人比说伢比哩。那边要讲多少高牛，真的要真正就过把伢阿头那伢高的皮皮。都看看的瞧人呀嘛，面那边都里面说说，过去过我们毛表来那伢把戏。阿门的，地得人的那得哈，宾萨地冷，他们呀傻米，那个个多，地冷的他。Ibandi, Ibandi, Dudiyambi, Ahambandi, Tidrani Nadha, Insatilam, Damanyasami, Anugangadwa, Tilandita,
Ibandi Ibandi Tadiyambi Tadiyambi Ambandi Ambandi Idrani Nadha Pinsadilam Amayasami Anugan Gadwa Tilandita Ibandi Ya Mahavada Mitamvadita Namo Tathā Bhagavato Arahato Sammā Sambuddhassa Sami Dhammandara Nangi Sami Dhangandara Nangi Sami Dudiyambi Bodhandara Nangi Sami Dudiyambi Dhammandara Nangi Sami Dudiyambi Dhangandara Nangi Sami Dadiyambi Bodhandara Nangi Sami Dadiyambi Dhammandara Nangi Sami Dadiyambi Dhangandara Nangi Sami Dadiyambi Bodhandara Nangi Sami Dadiyambi Dhammandara Nangi Sami Dadiyambi Dhangandara Nangi Sami Dadiyambi Adi nada na viramni dekha varanda madhiyami Kami dumesa sara viramni dekha varanda madhiyami Udavada viramni dekha varanda madhiyami Duramiriya Visabhamada Thana Viramni Dekhavaranda Madhiyami Idami Tilam Nibbanada Pisayo Hodu Tidrani Nataha Pinsadilan Damandarugan Gadawa Abamadhi Natambadita. Tondoya Shasatakuni Yadula San Liye. နှစ်ထောင်စကုကုနှစ်ဒီဇင်ဘာလ29ရက်တနင်္ဂနွေနေ့ရှန်ကုန်တိုင်းဒေသကြီးမော်ဘီမြို့နယ်လောကဥယျာဉ်လမ်းနှစ်ကျေးရှိစုဇေရီတော်မြတ်ကြီးနှင့်နှစ်ကျေးရှိစုဘုဒ္ဓဝင်ကျင့်စဉ်တက်လွတ်မေတ္တာရိပ်တာနှစ်ကျေးရှိစုသိန်းဓမ္မယုံတော်ကြီးအတွင် ဆင်းခြင်းပါပြုလို့အပ်သည်ဓမ္မပူဇာသဖြင့်အထူးတရားပွဲ၌ဟောကြားအပ်သောမြတ်ဗုဒ္ဓအားအမျက်ဆုံးပူဇော်ခြင်းအကြောင်းတရားဒေသနာတော်လောကမှာဖျားဆိုတဲ့အပြည့်နဲ့လူတွေဟာကိုယ်ကစိတ်ကနေကြတယ် ကိုယ်ကစိတ်ကကြရတဲ့ထဲမှာဖရာအစ်မန်ဆိုတာကိုသိရှိဖို့ခက်ခဲတယ်လို့ဖရာအစ်မန်ဆိုတာလည်းပေါ်ပေါ်ဖို့ခက်ခဲတယ်လို့များသောအားဖြင့်လူတွေဟာတကူရှင်ကိုကိုယ်ကကြရဖြစ်တယ်တကူရှင်ကိုဖရာဖြစ်ကိုယ်ကကြရတာဣတရနေမနာဝါဒါလို့ခေါ်တယ်
လောကကြီးကိုဆိုးရတဲ့ဖန်ဆင်းနိုင်တဲ့တကူရှင်ကြီးထိုတကူရှင်ကြီးကိုကိုးကွယ်ကြတာဘုရားဖြစ်ဆိုပြီးကိုးကွယ်နေကြတာဖြစ်တယ်လောကမှာဘုရားဆိုတဲ့ပုဂ္ဂိုလ်ဟာဘယ်လိုပုဂ္ဂိုလ်မျိုးလဲဆိုတာဘုန်းကြီးတို့တွေသိရှိနားလည်ပြီးစစ်မှန်တဲ့ဘုရားကိုကိုးကွယ်စိတ်ကပ်နိုင်မှာမိမိတို့ရဲ့ရှိရွက်ချက်ညှို့လင်းချက်တွေဟာအောင်မြင်နိုင်မှာဖြစ်တယ်။ဒါကြောင့်လူပြောသူပြောပြောနေတဲ့ဖရာလို့ဆိုတဲ့ပုဂ္ဂိုလ်မျိုးတွေ ਨੇ ဒီကနေ့မြန်မာနိုင်ငံကကိုးကွယ်နေတဲ့ဗုဒ္ဓလို့ခေါ်တဲ့ဖရာ ਨੇ ဘာကွာခြားသလဲလို့သိရှိနားလည်ကြရမှာဖြစ်တယ်ကိုယ်ွယ်တယ်ဆိုတဲ့နေရာမှာဘာကိုကိုယ်ွယ်ကြရလဲဆိုတော့သိရှိနားလည်ဖို့လိုအပ်တယ်တချို့ကိစ္စတွေမှာအတန်အဖျင်တူးနေတော့လည်းပဲအနှစ်သာရအဖျင်ကွက်ပြချမ်းသာဘုန်းကြီးတို့ဘုရားဘာသာတွေကိုယ်ွယ်တဲ့ဗုဒ္ဓလို့ဆိုတာလူကမွေးတဲ့လူသားသူတော်ရှင်သူတော်ရှင်ပုဂ္ဂိုလ်မြတ်တူပဲဖြစ်တယ်လောကအများစုကကိုးကွယ်နေတဲ့ဟာတွေကလူသားမဟုတ်ဘူးတကူရှင်လောကကြီးကိုဖန်ဆင်းနိုင်တဲ့ပုဂ္ဂိုလ်ဖြစ်မျောမှန်းရောယမ်းပြီးတော့ကိုးကွယ်နေကြတာဖြစ်တယ်ဘုရားဝါသာတွေကိုးကွယ်တာကတကူရှင်မှုကိုးကွယ်တာမဟုတ်ဘဲနဲ့ပညာရှင်မှုကိုးကွယ်တာပဲဖြစ်တယ်ကွယ်ပြားချမ်းသာမှုတွေရှိနေရှင်ကြည်ချက်ကိုတတ္တာထိုတတ္တာကိုအင်္ဂလိပ်လိုပြန်တဲ့အခါကျတော့ faith လို့ပြန်ရတယ် faith ဆိုတဲ့ရှင်ကြည်ချက်တရားဟာလဲကွယ်ပြားချမ်းသာမှုရှိတယ်တရားဆိုတဲ့သဘောတရားကတော့တူညီတော်လဲရှင်ကြည်ကိုယ်ကွယ်မှုလူတွေရဲ့ဥတီချက်ကွယ်ပြားချမ်းသာတခြားဘာသာဝင်တွေကိုးကွယ်တဲ့ရှိရချက်ကပါတော့ဆိုကမ္ဘာလောကကြီးကိုဖန်ဆင်းနိုင်ပြီးအရာရာကိုချုပ်ကန်နိုင်တဲ့အစွမ်းတကူကိုကိုးကွယ်ကြတာဖြစ်တယ်ဒါကြောင့်မို့အဲ့ဒီအစွမ်းတကူကိုမျှော်ကိုးပြီး God bless you တို့ဘုရားသခင်ကသင်တို့အားကောင်းကြီးပေးပါစေလို့ပြောတဲ့စကားတွေဟာတကူကိုရှင်ညွှန်းတာတွေပဲဖြစ်တယ်။အဲ့တော့သူတို့ရဲ့ယုံကြည်ချက်ဟာတကူကိုယုံကြည်တာလို့သူတို့ဆိုတယ်။တကူကိုယုံကြည်လို့ဘုရားသခင်ကမပါစေဘုရားသခင်ကကောင်းကြီးပေးပါစေလို့ဒါကသူတို့ရဲ့ယုံကြည်ကိုးကွယ်မှုကိုပြောတာ။ဘုရားဗဒရရဲ့ယုံကြည်ကိုးကွယ်မှုကGod bless you လို့သူပြောတာမဟုတ်ဘူးเนาะဘုရားသခင်မပါစေလို့လည်းပြောရမှာမဟုတ်ဘူးအဲ့ဒါကွယ်ပြားချမ်းသာမှုတွေကိုသိဖို့လိုတယ်ဘုရားဗတာရီရဲ့ယုံကြည်ချက်ကပါတော့ဆင်ဘုရားသခင်ရဲ့အနန္တတကူလို့ပြောကြတော့လေမြတ်စွာဘုရားကိုယ်တိုင်ကဘုရားကိုယုံကြည်တဲ့တရားတရားဆိုတာဘာကိုခေါ်တာလဲတတ္တဟတိတထာဂတဘောဓိကတမောသဘိက္ခုဣတ္တောဣဒ္ဓအရိယသာဝကောတတ္တဟတိတထာဂတဘောဓိဒါဘုရားကိုယ်တိုင်ဟောခဲ့တဲ့စကားနော်ယုံကြည်မှုဆိုတာဘာကိုပြောတာရောလို့ဆိုမြတ်စွာဘုရားရဲ့တပ္ပစုတဉာဏ်တော်ကြီးကိုယုံကြည်တာလို့သူပြောတာအဲ့တော့တကူယုံကြည်တာမဟုတ်ဘူးအစွမ်းတကူယုံကြည်တာမဟုတ်ဘူးအစွမ်းတကူအားကိုးတာမဟုတ်ဘူးတတ္တဟတိတထာဂတဘောဓိတထာဂတမြတ်စွာဘုရားရဲ့ဘောဓိသဗ္ဗညုတဉာဏ်လို့ခေါ်တဲ့ဉာဏ်တော်ကြီးကိုတတ္တဟတိယုံကြည်တယ်နှစ်သက်တယ်စိတ်ဝင်စားသူဉာဏ်တော်ကြီးကြောင့်ဖြစ်ပေါ်လာတဲ့အကြီးချင်းတွေ
အရဟံသမ္မသမ္ဗုဒ္ဓဝိသသရဏတမ္ပနောဆိုရက်ခုနော၉ပါးပဲဖြစ်တယ်လောကမှာဖျားမှန်လို့ရှင်အဲ့ဒီအခြေချင်းတွေရှိဖို့လိုတယ်လို့ဆိုအခြေချင်းတွေမှာအကောင်းဆုံးအခြေချင်းလို့ပြောရမှာအခြေချင်းတွေဆိုတာတော့ရှိရအဲ့ဒီအခြေချင်းတွေမှာအကောင်းဆုံးအခြေချင်းဘာလဲလို့ဆိုရင်ဉာဏ်တော်ပဲဖြစ်တယ်ပေါ့အဲ့တော့ဒီနေရာမှာရောရောင်ပြီးတော့မြတ်စွာဘုရားရဲ့အစွမ်းတကူကိုကိုယ်ွယ်တယ်ပြောလို့ရှိကြတယ်မြတ်စွာဘုရားတကူရှင်ကြီးဖြစ်တယ်တကူရှင်ကြီးဖြစ်လို့လူတွေကအရာရာတို့ကိုမနိုင်လိမ့်မယ်လို့ယူဆပြီးတော့ကိုယ်ွယ်နေခြင်းဟာမှန်ကန်တဲ့ကိုယ်ွယ်ခြင်းမဟုတ်ဘူးလို့တိဖို့လိုတယ်မှန်ကန်တဲ့ကိုယ်ွယ်ခြင်းကဘာတော့ရသော်ဗျာရဲ့အသိဉာဏ်ကိုရှင်ချီလက်ခံပြီးတော့ကိုယ်ွယ်တာလောကမှာအစွမ်းတကူနဲ့အသိဉာဏ်ဆိုတာအလွန်ကွဲပြားခြားနားတယ်နော်အလွန်ကွဲပြားခြားနားဒါကြောင့်မို့ရသော်ဗျာကိုသုံးနှုံးနဲ့စကလုံးကတထာဂတလို့ခေါ်တာဟာဘာကြောင့်ခေါ်တာတထာဆိုတာအမှန်တိုင်းအဓိပ္ပာယ်ကြီးအများကြီးဖွင့်ဆိုရတဲ့မယ်တထာဂတဆိုအမှန်တိုင်းဟောပြောတတ်သူဆိုတဲ့အဓိပ္ပာယ်ရတယ်အရှိကိုအရှိတိုင်းအမှန်တရားကိုဟောပြောတတ်သူလို့အမှန်တရားလို့ဆိုတာအသိဉာဏ်နဲ့မှသိနိုင်တာဖြစ်တယ်တကူနဲ့သိတဲ့အရာမဟုတ်အမှန်တရားကိုဟောပြောတတ်သူဆိုတဲ့အနေနဲ့ဘုရားဘာသာဝင်တွေကကိုးကွယ်ကြတာဖြစ်တယ်တခါဗုဒ္ဓလို့ဆိုတဲ့စကားလုံးကိုမြန်မာလိုအဓိပ္ပာယ်ပြောမယ်ဆိုရင်အရာခတ်သိန်းကိုသိသူလို့အဓိပ္ပာယ်ရတာအရာခတ်သိန်းကိုသိနိုင်စွမ်းရှိတယ်ဆိုတာဉာဏ်ပညာသာဖြစ်တယ်အစွမ်းတကူမဟုတ်ဘူးအဲ့ဒါကြောင့်ဘုရားဗုဒ္ဓဝင်သူတော်စင်နေနေနဲ့သူ့ဖျားကိုးကွယ်တာဟာမြတ်စွာဘုရားရဲ့အသိဉာဏ်ကြီးကိုလက်ခံပြီးတော့ကိုးကွယ်တာဒါဖြင့်စဉ်းစားကြည့်တကူကိုကိုးဝဲတာနဲ့အသိဉာဏ်ကိုကိုးခွေတာတကူကိုအာကိုးတာနဲ့အသိဉာဏ်ကိုအာကိုးတာဘယ်လိုကွာခြားလဲတကူကိုကိုးခွေတဲ့ပုဂ္ဂိုလ်ရဲ့စိတ်ထဲမှာဘယ်လိုနေမလဲတကူရှင်ကြီးကကိုယ်ပေါ်မှာမာစာနေမယ်ဆိုရဲမျှော်လင့်ချက်နဲ့ပဲနေမှာပဲနော်တကူရှင်ရဲ့မဆာမှုကိုခံနေတယ်အစွမ်းတကူရှိလို့တို့ကိုဆင်းရဲဒုက္ခကနေလွတ်အောင်ကိုလိုချင်တဲ့ဆုလက်တွေရအောင်အစွမ်းတကူကိုသုံးချပြီးတို့ကိုမဆာလိုက်မယ်ဆိုတဲ့ရွက်ချက်တစ်ဖက်သားကိုအာကိုးတဲ့စိတ်တွေတကူရှင်ကိုအာကိုးတဲ့စိတ်တွေပဲဖြစ်ပေါ်နေမှာဖြစ်တယ်တကူရှင်ကြည်နဲ့ရင်ပြီးရောဆိုတဲ့အနေအထားမျိုးနဲ့ပူဇော်ကြတယ်ရှ िख ိုးကြတယ်တောင်းဆိုကြတယ်အဲ့ဒီလုပ်တွေလှုပ်လာတာတကူအာပြုဟောအသိဉာဏ်ကိုကိုးကွယ်တဲ့ပုဂ္ဂိုလ်တွေကြတော့ဒီလိုအတွေးမျိုးရှိဘူးမြတ်စွာဘုရားဟာအသိဉာဏ်ရှိတဲ့ပုဂ္ဂိုလ်ဖြစ်တယ်တပ္ပယုတဉာဏ်တော်ကြီးဖြင့်အရာခတ်သိန်းကိုသိနိုင်တယ်အဲ့ဒီလိုသိတဲ့ပုဂ္ဂိုလ်သူမြတ်ပြောတဲ့စကားဟာလွဲမှားတာမဟုတ်ဘူးမလွဲမှားနိုင်ဘူးမှန်ကန်စွာသိပြီးတော့ဟောပြောတာဖြစ်တော့ကြောင်းသူမြတ်စွာဘုရားရဲ့အဆုံးအမစကားတွေဟာလွဲမှားမရှိဘူးဒါကြောင့်မြတ်စွာဘုရားဟောတဲ့အတိုင်းတို့လိုက်နာမယ်ဆိုစိတ်တက်ဖြစ်စေဒါဟုတ်မဟုတ်ကိုယ့်ကိုစဉ်းစားကြည့်နော်အစွမ်းတကူကိုကိုးကွယ်သူနဲ့အသိဉာဏ်ကိုကိုးကွယ်သူကလမ်းနှစ်မတူတဲ့လမ်းကိုလျှောက်ကြမှာပဲဖြစ်တယ်ဒီလိုအသိဉာဏ်ရှိတဲ့ပုဂ္ဂိုလ်ဟောတဲ့တရားသည်ဘယ်တော့မှလွဲမှားတာမရှိဘူးဒါကြောင့်တို့တွေဟာရသော်ဘုရားကမလုံးသိမှုလို့မလုံးရဘူးလို့ဟောတဲ့နေရာတို့ဟာရှောင်မယ်လုံးရမယ်ဆိုတဲ့နေရာကိုတို့လုံးမယ်ယုံကြည်မှုချင်းကွဲပြားခြားနာပါတယ်အဲ့လိုကွဲပြားခြားနာတော့မှန်ကန်တဲ့လမ်းကြောင်းပေါ်ကိုရောက်လာတယ်လို့သူတို့ခေါ်တယ်
တကယ်အစ်စ်မှအဖြစ်လဲဘသူကိုမှအစွမ်းတကူကိုအသုံးချပြီးတော့ကဲ့တင်မစားလို့ရနိုင်တဲ့အရာမျိုးမဟုတ်ဘူးအတိုင်းအတာတစ်ခုအရာဖြစ်နိုင်တာတွေရှိတော့လည်းပဲဘဝတစ်ခုလုံးကိုခြုံပြီးတော့ကြည့်မယ်ဆိုလို့ရှိရင်ဖြစ်နိုင်တဲ့အရာတွေမဟုတ်ဘူးဆိုပါစို့ဘဝတစ်ခုမှာကြည်ပွားချမ်းသာသွားအောင်အခိုက်အတန့်တစ်ခုလောအချက်တွေကိုဖြည့်ဆည်းပေးတာမျိုးတော့လုပ်လို့ရတယ်သို့သောတတော်တူမအိုရအောင်မနာရအောင်မတည်ရအောင်အစွမ်းတကူအသုံးချပြီးလုပ်နိုင်တာမရှိဘူး။တဘာဝတရားကြီးကိုဖြောင်းပြန်လှမ်းပြီးတော့လုပ်နိုင်လို့လုပ်ဖို့မရဘူး။အဲ့ဒီနေရာမှာအစွမ်းတကူကဘာမှမရှိဘူး။တဘာဝတရားကိုဖြောင်းပြန်လှမ်းပြီးတော့မမြဲတဲ့အရာကိုမြဲအောင်ဆင်းရဲတဲ့အရာကိုချမ်းသာအောင်ကိုယ်အလိုတိုင်းမဖြစ်တဲ့အရာတွေကိုကိုယ်အလိုတိုင်းဖြစ်အောင်လို့ပြောင်းပြန်လှန်လို့မရနိုင်ဘူးပြောင်းပြန်လှန်လို့မရနိုင်တာဖြစ်သောကြောင့်အစွမ်းတကူဟာနေရာတကာတိုင်းမဖြစ်ဘူးအတိညာဉ်ကြတော့ဓာရီအလုံးပေါ်မှာအတိညာဉ်နဲ့လှုပ်သွားလို့ရှင်အလုံးဟာဖြစ်နိုင်အတိညာဉ်နဲ့လှုပ်လိုက်ပြီဆိုရင်နောက်ဆုံးမှာတဏှာဝကလွတ်ပြီးနိဗ္ဗာန်ချမ်းသာတရားမျက်မှောက်ပြုအမှန်တရားကိုသိရှိအောင်လုပ်နိုင်တယ်။ဒါကြောင့်အတိညာဉ်ကိုကိုးကွယ်တာမှန်ကန်ဆုံးပဲ။အတိညာဉ်ရဲ့တန်ဖိုးကြီးမားသည့်အတွက်ကြောင့်လူဘဝရောက်လာတဲ့အခါမှာလူတွေဟာအတိပညာကိုစီးပူအထောက်ကြရတယ်။အတိပညာစီးပူအထောက်ပြီးအတိပညာရဲ့အစွမ်းနဲ့ဘဝမှာရည်တည်ဖို့ကြိုးစားကြတယ်။အတိပညာရဲ့တန်ဖိုးပဲ။မိဘကတောင်သာသမီကိုမစားလို့မရနိုင်ဘူးပညာတတ်ကြီးဖြစ်အောင်မိဘကလုပ်လို့မရဘူးငွေကြေးတနာပေးလို့ရတယ်ချမ်းသာအောင်ထားလို့ရတယ်ငွေကြေးတနာအသုံးချပြီးတော့သို့တော့နောက်ဆုံးမှာကိုသာသမီပညာတတ်ကြီးဖြစ်အောင်မိဘကလုပ်ပေးနိုင်လားလို့ဆိုလုပ်မပေးနိုင်ခြေနေတစ်ခုသာဖန်ပြီးပေးတာဖြစ်တယ်ဝိကြေရဏထောက်ပံ့မယ်ကျောင်းကောင်းကောင်းကိုအနမ်းမယ်ဆရာကောင်းကောင်းစီအနမ်းထားမယ်အဲ့ဒါလို့လုပ်တဲ့အခါမှာသာသမီကိုယ်တိုင်ကစူးစမ်းပါမှပညာထက်စွာဖြစ်တယ်အချိန်ကောင်းတစ်ခုကိုဖန်တီးပေးတာဒီပင်နဲ့မဆတယ်လို့ပြောလို့ရတယ်အုံဖွားဆိုတဲ့မန္တန်နဲ့မှန်းပြီးတော့ပညာတတ်ကြီးဖြစ်အောင်လုပ်လို့မရဘူးရသော်ဘုရားကရောအဲ့ဒီလိုလုံမျိုးလုံးတလားလို့ဆိုဘုရားဝတ္တဝင်းนี่သိဖို့လိုတာရသော်ဘုရားကတရားရည်ရဲ့တဏ္ဍမှာကြာရောက်ဖြစ်ပေါ်နေတဲ့ဆင်းရဲဒုက္ခတွေမရှိဘူးလားဆိုရှိတယ်ဖြည့်ရှင်းလို့ရတဲ့ဒုက္ခတွေရှိတော့လဲဖြည့်ရှင်းလို့မရတဲ့ဒုက္ခတွေလည်းရှိတယ်လူဘဝရလာပြီဆိုလို့ရှင်လူမှုရေးဒုက္ခဖြည့်ရှင်းလို့ရတယ်တခြားဒုက္ခတွေဘဝမှာကြုံရတဲ့ဆင်းရဲမွဲတေခြင်းဒုက္ခဖြေရှင်းလို့ရသေးတယ်ဖြေရှင်းလို့မရတဲ့ဆင်းရဲဒုက္ခဆိုပါတော့တဖြည်းဖြည်းအုံမင်းလာခြင်းဖြေရှင်းလို့မရဘူးဘယ်သူမှဘယ်လူမျိုးမှငွေကြေးတနာဘလောက်တတ်နိုင်တတ်နိုင်ဖြေရှင်းလို့မရနိုင်တယ်တဏှီတဲ့ဒီဒုက္ခကိုခံကြတဖြည်းဖြည်းအိုမင်းလာခြင်းခန္ဓာကိုယ်မှာယောဂဝေဒနာရခြင်းနောက်ဆုံးမှာဘဝတစ်ခုဆုံးသက်ရခြင်းဆိုတဲ့ဒီပြဿနာကိုတော့ဘယ်သူဖြေရှင်းနိုင်တော့တော့ဘယ်သူမှဖြေရှင်းနိုင်မလားမြတ်စွာဘုရားကဖြေရှင်းတဲ့နည်းကိုပေးထားတာရှိတယ်ဘယ်လိုနည်းနဲ့ဖြေရှင်းတာတော့အစွမ်းတကူနဲ့ဖြေရှင်းတာလားလို့ဆိုမဟုတ်ဘူးရသော်ဘုရားရဲ့ဖြည့်ရှင်းမှုဖြည့်ရှင်းနည်းကဟိတေပဝတ္တနေနာ
Ahidasa Niyodhanena Tadana Payan Hendati Bodo. Adinyan Chimaro Mure Yasavyaha Tarawari Tana Machaya Nire Mapheshana Ine Pyatana Sure Sinya Dukhariu Pesha Pire Takuro Ne Laas Mahofu Hidi Pawodhanena Chini Gauni U Pani Pire Chini Gaungu Pshiposire Sochurigu Pshiposire Ahidana Kore Aguduri Ma Nausau Sire Sulure Ribe Sheshenga Malote Nago Malopo Lote Nago Lopo Adipinya Bibi Pshishene Lutru Sulure Dipinya Neve Pshishene Malote Nago Malope Niya Mapshete Lote Nago Lowa Mapshete Malote Nago Lochenja Loka Luria Doka Yaute Lote Nago Malochenja Shadin Yarede Josiwari Mia Ulu Ero Miaso Yaye Soma Pshishini Tarawari Gu Kete Niga Tini Neve Kete Namapshete Eri Niga Luebi Tacha Kete Niani Lam Shibu Soluraga Ahidalu Sure, Sojuri Gu Pshiposirate Agudu Diaga Shang Kainje Hidalu Kore, Kanyu Chana Gu Pshisirate Gudu Diari Gu Tarawari Yetanama Pshayon Taitum Peche Tini Apshet Nale, Tarawari Yetanama Kau Pshayar Apshate Takuro Ne Blessing Baby Rop Pshayar Apshate Logama Guru ne blessing baby ro phe sha lo le ma ya nai mu ai tawo ta ya ri ko ti shi na le pi ro borodawa win tu ro sin mya ni ne mi pi ro ko kwe sikat de nyaswa bya ye sit man ne loka tawa wa ne a ni ton tin song mat tha de a song ma ri ko ti shi na le pi Mibiru Kura in Chosa Atho Chimshin Nale Amandiyahu Dishinan Yana Shibha Eri Lansha Veku Lanjao Mogu Yau Ma Dale Serukha Loma Shibha Diniyama Loka Ludhari Gu Tukushinga Panzena La Asura Gu Yasabhyaha Padesa Dhamubha Tidhanaro Ne Tiri Chacha Shinin Pyathara Shibha Risa Dhamma Dedanaro Ma Sagalong Sanamyu Daya Sanamyu Gu Myo Sabong Sanakhu Gu Atong Cha Biro Tarawari Ye Pshipo Labo Sinsa Mabya Tandayare Ma Chinle Yabo Ni Gu Nyasa Bya Shin Bya Dite Ma Phanzen Lu Pshite Sura Ma Pao Duri yare, shalare, chini diago, amandiyo. Padesa, tamopa, raha, sore. Titi, dhanarogo, doncha, bhi, shenen, dhara, vipshite. Raburavata, when durase niha, yasav yago, kogwe, sikate, kama. Tuha, tante yaboare, pedo, yaula, dale. Yaula, bire, nao. Tandaya Bhuvare Ma Palu Sinye Dukhari Ne Dwi Bhi Tandaya Rekha Malo Nae Aung Tawele Le Chiniya Dale Sura Go Prisadho Paridhanara Go Chichin Aapse Lila Tungta Sinye Jin Aapse Tishin Nae Ne Dari Magabhu Erelu Pawasa Vonsure Chaja Le Nire Thakpao Shyamadu Nae Ne Pawasa Vonsure Ga Palu Thwaya Male Beniya ma apao shi da le. Thwaya lanyong beniya ma shi da le swa le. Tivu ya. Padi loma prasadamu paku. Na yu matajem shi. Kubilu loma me swa le tiri. Thapao le sharate. Shippo ni re ni thao ne tishi re. Eri naku loha yasavyaga pire adinya me pshate. Eri adinya ngu kore adung chabi tanyaoga lufu re.
Brezado Bagu, always only net, send us in and don't that you go, Lord. Sagalons and alone, Sura Pale. Allo, whatever that went to Rosenia, Nene, ya, Lila, this is a much. Awisa, Amandiago, Medici. Think, Hara.